ဒါဒီနေ့ဟာဆိုလို့ရှိရင်ဒါကျွန်တော်တို့ဒါမိုးလေးကလည်းအဖွဲ့ဖွဲ့ကြနေတယ်အဲ့တော့ဒါကျွန်တော်တို့အေးတဲ့တံခါးတော့နည်းနည်းလေးပုတ်ကြမယ်ဒါပေမဲ့အပေါင်းဘက်ကကြည့်မှဆိုလို့ရှိရင်ဒါကျွန်တော်တို့စိုးရိမ်ပူပန်စရာတိစရာလေးတခုတော့ကြောက်သွားတယ်အဲ့ဒါဟာဘာလဲဆိုလို့ရှိရင်ဒီနေ့ဟာတိုင်းကတော့တပိတ်တွေလောက်ကြမှာဖြစ်တဲ့အတွက်ကြောင့်မလို့ဒါမျိုးပေါ်ဒီမှာဆိုလ
တပိတ်လုံးမယ်ဆိုပြီးတော့ဒါကျွန်တော်စီစဉ်လိုက်တာဖြစ်ပါတယ်။အဲ့လိုမျိုးအချိန်တွေမှာယာတိဥဒ္ဓကောင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီလူငင်အားဒီလူအုပ်ကြီးနဲ့တပိတ်လုံးမယ်ဆိုရင်လေရင်နဲ့လာပြီးတော့များပြစ်မနာဆိုပြီးစိုးရိမ်ခဲ့တဲ့ခါရှိပါတယ်။ဒါပေမဲ့အခုလိုမျိုးကျွန်တော်တို့ချမ်းနဲ့တံကိုခံရတဲ့ဟာကောင်းတဲ့ယာတိတစ်ခုလည်းကြုံလာခဲ့ပါတယ်။အဲ့ဒါဟာဘာလဲဆိုလို့ရှိရင်ယာတိဥဒ္ဓဆိုရတဲ့အချိန်မှာလေရင်နဲ့စင်းရင်တက်ချင်မပြုတ်လုံးနိုင်ပါဘူး။နော်အဲ့တော့ဒီမုံတိုင်းနေကြတဲ့မှာဒီရင်နေပြန်တန်းနိုင်ခြင်းမရှိပါဘူးအဲ့ဒါဟာကျွန်တော်တို့အစိုးရကနေဒီအကောင့်တွေကျွန်တော်တို့ဖတ်ဖတ်ပြီးရလာတဲ့ကိစ္စတွေဖြစ်ပါတယ်သူတွေဟာသူတို့ချက်ချားခြင်းနဲ့ချင်းချက်စားလို့ရတယ်လို့သူတို့လွတ်ချင်တဲ့အချိန်လဲလွတ်လို့ရတယ်အဲ့ဒီသဘောပါပဲဒါပေမဲ့ကျွန်တော်တို့ကအခုချိန်မှာပြန်လို့လို့မရသေးဘူးဘာကြောင့်လို့လို့မရသေးလဲဆိုလို့ချင်းပြီးတဲ့ချက်ပိုင်းတွေကခင်ဗျားတို့နဲ့ဆွေမျိုးသားချင်းလဲတော်ချင်တော်လိမ့်မယ်ခင်ဗျားတို့နဲ့အတီကျော်လဲဖြစ်ချင်းဖြစ်လိမ့်မယ်မိတ်ဆွေတွေလဲဖြစ်ကောင်းဖြစ်လိမ့်မယ်ဆေးဝါးကလေးမလေးနော်ဖြစ်သွားကြတဲ့ကိစ္စမျိုးတွေကျွန်တော်တို့ဘယ်သူ့အသွားတိုင်လို့ရမလဲဘသူကအဲ့ကိစ္စကြီးကိုအေးအေးယူပေးမလဲ။အဲ့ဒီနောက်မှာဘုဒ္ဓတရားတို့တက်ပြလိုက်တယ်။သူတို့တက်ပြတဲ့နောက်မှာလည်းထပ်ပြီးတော့တက်ဖို့အတွက်လည်းသူတို့ရည်ပယ်ထားတဲ့လူတွေအများကြီးရှိတယ်။ကျွန်တော်တို့ဘာလုပ်လို့ရလဲ။ဘာမှလုပ်လို့မရဘူးနော်။အဲ့တော့ကျွန်တော်တို့ဘာမှလုပ်လို့မရပါနဲ့။ကျွန်တော်တို့ရဲ့တော်လှန်ရေးချက်တတ်မတော်နဲ့အချိန်ဟောင်းနဲ့တက်ပြီးတော့တွန်းလှန်သွားမယ်ဆိုတဲ့သစ္စာအဋ္ဌံပြုဖွဲဆိုပြီးတော့ဒီနေ့သံဃာပြတပိတ်လုံချင်းဖြစ်ပါတယ်။အဲ့ဒီသစ္စာအဋ္ဌံပြုဖွဲဆိုတဲ့ဟာသူတို့ဒီလိုမျိုးလုံးလိုက်တဲ့အတွက်ကြောင့်ကျွန်တော်တို့နောက်တော့မသွားဘူးနောက်ဆုံးမသွားဘူးရှင်းဆက်ပြီးတော့တွန်းလန်သွားမယ်ခွန်အားတွေဖြစ်သွားတယ်ဆိုတဲ့ဟာကိုဒါသိတဲ့ဘုရားဒါအဋ္ဌံပြုတဲ့ဘုရားတခုဖြစ်ပါလေဒီစာထဲမှာပါတဲ့အရေးကြီးဆုံးအချက်ကဘာလဲဆိုလို့ရှိရင်တရားတဲ့သူကနိုင်ရဲ့ဟဲ့ဆိုပြီးတော့ကိုရှင်ကြီးရေးသွားတဲ့ခညာလေးတခုရှိပါလေကိုရှင်ကြီးမတည်ဆုံးနေရရေးထားခဲ့တဲ့ခညာလေးကတရားတဲ့သူကနိုင်ရမယ်မတရားတဲ့သူတွေမနိုင်အောင်ဆိုတဲ့အဋ္ဌပဲပါပဲအဲ့တော့ကျွန်တော်တို့တရားတဲ့သူတွေနိုင်ဖို့အတွက်ဒီကိဒီကြရလေးကိုလည်းကျွန်တော်ထည့်သွင်းပြောကြသွားလို့ဒီသစ္စာအဋ္ဌံပြုဝဲဆောင်ဘုတ်ကိုလည်းကျွန်တော်ရှင်းရနေတိုင်းတည်းပြီးသွားပါမယ်နောက်ကလိုက်ဆိုပြကြပါတော်လာရွတ်တွေဘောလာရွတ်တွေညင်းမြတ်စွာညင်းမြတ်စွာယေဒီပိစက်ထက်တာသူယေဒီပိစက်ထက်တာသူအပေါင်းတော်ကြီးဘောတော်ကြီးကျေးဇူးတော်ကိုကျေးဇူးတော်ကိုဘုညိုလက်ပြုပါလိဘုညိုလက်ပြုပါလိတော်လာရွတ်ပြေးလိုက်ဘောလာရွတ်ပြေးလိုက်ရောက်ပြီအထိရောက်ပြီဆက်လက်ချီတက်ပါမည်ဟုဆက်လက်ချီတက်ပါမည်ဟုတစ္ဆာအဋ္ဌံပြုပါသည်တစ္ဆာအဋ္ဌံပြုပါသည်တရားမြတ်တာလွတ်လပ်ခြင်းနဲ့တရားမြတ်တာလွတ်လပ်ခြင်းနဲ့တာသူညီမြခြင်းတို့သည်တာသူညီမြခြင်းတို့သည်ဤမြေ၌ဤမြေ၌တိပါခံသတိတိပါခံသတိတရားတဲ့သူသာနိုင်ရဲ့ဟဲ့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 အရှင်တော်ဘုရားအရှင်တော်ဘုရားအရှင်တော်ဘုရားအာမင်ဘောဝါရီဟုတ်ကဲ့ဒီနေ့ရကျွန်တော်တို့လူမျိုးတွေရဲ့ရေပေါ်တပိတ်အောင်မြတ်စွာပြည့်စုံပါပြီခင်ဗျာ